ဟုတ်ပါတယ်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 ဟုတ်
ကောင်းတဲ့ဟာတယ်လို့ပြီးပါကောင်းတဲ့ခွေးလည်းပါဒေါ်စုကျင်နေတဲ့ကောင်းတာလုံးပြတာတွေကိုကျွန်တော်လိုချင်တယ်တော့ပြေးတူးတဲ့ဆိုကမပေးတာတော့နဲ့ဆက်ဆက်ရှင်းမှကျွန်တော်ခံရပြီခေါ်ချအောင်ထားတာကျွန်တော်အဖေကိုတတ်ခဲလို့ကျွန်တော်ခံရပြီအခုအေးသူစက်သူစက်စက်ကြပါခေါ်လာလို့ဖက်စက်ကြပါတော့ကျွန်တော်အဖေပေးခဲ့ရတယ်အေးအဲ့လောက်ထားပါနောက်တော့တင်ပြတာတပြည်လုံးဟာတယောက်တည်းမတင်သေးလေသူကမတင်သေးဘူးအဲ့တော့တမတော်ကိုဘယ်တောင်းမှာဘယ်သူကနေပြသတယ်အဲအဲ့ဒါအားလုံးကတယောက်တည်းမဟုတ်ဘူးနော်အဲ့တော့တမတော်တယောက်တည်းမဟုတ်ဘူးအဲ့ဒီတော့တမတော်ကရဲဘော်3ချိတ်ကနေတယောက်လာတာဟုတ်ပြီရဲဘော်တန်တုံး3ချိတ်ကနေတယောက်လာတာအဲ့တော့ရဲဘော်3ချိတ်ကိုရောရဲဘော်3ချိတ်ကိုဘယ်သူအူဆောင်တယ်လေအဲ့ဒီတော့နော်အုပ်စုကရှိရင်တော့တခင်ကိုတော်မကြီးအူဆောင်တာရှိတယ်တခင်ပါစိန်အူဆောင်တာရှိတယ်နော်အဲ့သူ့မှာတာဝန်ရှိတယ်သူ့မှာတာဝန်ရှိတယ်ကျန်တဲ့ရဲဘော်သုံးကြီးလက်တော်ဟဲ့ကျန်တဲ့ရဲဘော်သုံးကြီးအေးအဲ့မှာတာဝန်ရှိတယ်အဲ့ဒါမို့သူ့လိုလဲတာဝန်ရှိတယ်အေးဟုတ်ပြီတာဝန်တော့တာဝန်ရှိမှာမဟုတ်ဘူးတာဝန်ကဘောချောင်းဆာမှာတာဝန်ရှိတယ်သူခေါ်လာဖဲဆက်ကြောင်သူခေါ်လာတာအဲ့ကျန်တဲ့ဒီအခုခင်ဗျားလည်းအခုဒီသူတွေကိုတော့ရောက်လို့နေပြီအဲ့တော့ကျန်တဲ့အားလုံးဒီသားကိုပေါင်းဟုတ်ပါအတိတ်တော့တာနော်စတိကြီးလောက်ပါဒီသူကိုတော့ကမပြပါနဲ့ကျမတော်လည်းဘာမှမဆိုင်ဘူးလို့ပြောတာနော်မဆိုင်ဘူးအဲ့တော့ကျမတော်ဖေဖေတရားဥပဒေထူထောင်ခဲ့လာအဲ့တော့ကျန်တဲ့လူရဲ့တပ်မတော်လည်းဘာမှမဆိုင်ဘူးအဲ့တော့ကျမတော်ကိုဘာမှတက်ပြီးတောင်းပြီးပြောတော့ဟဲ့ယူရမလေဒီလိုပဲတင်းချင်မရှိတော့တင်းချောင်တပ်မတော်တောင်းယူရမယ်ဒီနေ့ထိုင်နိုင်ငါကြည့်ထိုင်နိုင်ငံမြင်ရတော့အဲ့တော့မဖြစ်ဘူးတီတူတွေကလည်းပြီးရတယ်ဟာကိုဘုရားကြီးလို့အခုတပ်မတော်အနာသိထားပြီလေဟုတ်တယ်လေအဲ့တော့ဘာကြောင့်လို့တပ်ကြီးမကြင်လို့အဲ့ခဏတက်ပြီးနေအောင်လုပ်ပါ။တက်ပြီးနေအောင်ဘယ်လိုလုပ်ဖို့လဲ။ဘယ်မှာတောင်းရှိတယ်ခဏဆက်သေးနေတာလေ။ဩဒီမှာအစိုးရ။ဟုတ်တယ်ခဏသွားလို့ဆိုင်မှာသွားတိုင်းဖြစ်တာမဟုတ်ဘူး။တက်ပြီးတိုင်း။ဒါမဲ့တက်ပြီးသားတော့အစိုးရလားတိုင်းဖြစ်ကြလား။တက်ပြီးသားတော့အစိုးရလားခင်ဗျာဦးလေး။အစိုးရတောင်း။တက်ပြီးသားတော့ခင်ဗျာဦးလေး။အဲ့တော့ဟုတ်တယ်။အဲ့ခဏဦးလေးသူပြတ်တယ်တိုင်းသူဆက်ကြလား။မဆွဲပါနဲ့ကွာမင်းတို့ကစကားပြောတာဟုတ်။ဟုတ်ပြောလေအဲ့တော့အစိုးရတော့တောင်းလို့ရှိကွာ။အာတပုံးကပြတ်ကြတာလေ။အဲ့ခင်ဗျာဦးလေးလေ။တောင်းကိုမြေကခင်ဗျာဦးလေးပဲစမ်းကြည့်ပါဦးလေ။အာ။ဒီမှာပြရတယ်ကွာ။အစိုးရမှတောင်းပြီးချိလာ။အစိုးရမှတောင်းပြီးသူကခင်ဗျာကတော့အားလုံးပဲပြန်ဆိုင်ကြတာအားလုံးမှတောင်းကိုကြည့်ရဲ။တောင်းပြီးစီရန်ကြီးကအစိုးရမှတောင်းပြီး။အားလုံးမှတောင်းကိုကြည့်ရဲ။အစိုးရမှလည်းတောင်းပြီးချိ။အစိုးရလည်းခင်ဗျာအစားပြီးလိုက်နေပါ။ဟုတ်အစိုးရ။ခင်ဗျာအစားစားလိုက်နေပါ။ဥပဒေလိုက်နေတယ်။ခင်ဗျာဥပဒေလိုက်နေတော့ခုပြည်သူတွေတော့ရောက်နေခုကျွန်တော်ဆိုရင်ဆက်ခိုးဆက်ရခင်ဗျာဒါလည်းပြည်သူမတရားစကားပြောနေရပြီ။ခင်ဗျာစိန်ရထင်တယ်အစိုးရမတရားစကားပြောနေရပြီ။ခင်ဗျာလည်းတော့အများကြီးငယ်တယ်။ဒါပေမဲ့ကျွန်တော်ကခေါ်တော့လာကျွန်တော်ကလည်းရပါတယ်เออมาแยกเลยแยกเลยเออขะเหมียวดิขะเหมียวอ่ะดิเปล่าจีนลงลาล่ะดิโอเคเปล่าจีนลงยาเปล่าจีนเออแล้วอู้อ่ะมาแล้วเอออธิการอ่ะขะเหมียวพี่ไม่ต้องสึกโกปีแม้จอกอ่ะนอกจากบ่เปลี่ยนมาขานะดิไปมาดิมาขานะจ๊ะจมารู้อ่ะเปลี่ยนมั้ยจมารู้อ่ะไอ้เนี่ยหาเปลี่ยนบ่โหลเลยรู้สึกเปลี่ยนมั้ยเออท้ายมีบ่เปลี่ยนอู้ดิเนี่ยจะเปลี่ยนลักษณะมั้ยอู้ดิไม่เปลี่ยนละมั้งจมารู้ลงเลยจมารู้จะลงขาดิอ้าลงอู้ดิเนี่ยหนีรู้ไม่หนีรู้ใช่ไหมจมารู้อู้ดิอ่ะเยียจุไม่ได้อู้ดิเนี่ยหนีรู้เยียจุအဲ့ဦးရည်ညီရေးပါမယ်ဟိုကတ်ကြီးကမကတ်နေလေခင်ဗျာဟိုဘာမှမကတ်ဘူးကျမတို့ကတ်စရာကြောင်းလည်းမရှိဘူးဦးရည်နဲ့မညီဘူးဦးရည်ကအရေးယူလို့ရတယ်အခုကျွန်တော်တော့ဘယ်ပါတီမှလက်ခံတကောင်မဟုတ်ဘူးနော်ဦးရည်နဲ့ညီအမျိုးသားနိုင်ငံရေးဆွေးနွေးရတာဘယ်လိုမှအရေးမကြီးဘူးအဲ့တော့ဦးရည်နဲ့မညီတာတော့ရင်ဦးရည်ကအရေးယူလို့ရတယ်အဲ့တော့တော့ပြီးတော့လက်ခံမှတိုင်လို့ရတယ်ခင်ဗျာဦးရည်နဲ့မညီအရေးယူပါတော့အခုကျွန်တော်တို့ကမမဆက်ကကိုဝိုင်းကိုချလို့လာဘူးခင်ဗျားဒီခေါ်ကြော်ရောက်လာတာမှမင်းပါဒါကဥရီခင်ဗျားအစချုပ်ပေါက်တာနော်အေးခင်ဗျားသားမခေါ်တာခင်ဗျားသားမကိုချော်ခေါ်ပြီကျွန်တော်ခင်ဗျားလမ်းပေါ်မခေါ်ပါနဲ့ဗျာအခုကျွန်တော်သားမရောက်လာပြီခင်ဗျားအတင်းမခေါ်ဘူးလေအေးအဲလာကျွန်တော်ကိုလာလို့ရတာဘယ်လိုလဲခင်ဗျားတို့ခင်ဗျားတို့တောင်မဟုတ်လို့လာတော့လားဗျာခင်ဗျားဟုတ်တာလောက်တာမဟုတ်လို့အခုကျွန်တော်နဲ့ခင်ဗျားနဲ့စကားပြောနေတယ်ခင်ဗျားရေတုပ်ကြည့်သွားပြီကျွန်တော်လေခင်ဗျားခေါ်ရလာခြင်းလို့ခင်ဗျားရေတုပ်ကြည့်သွားပြီတော့ပြောနေပြောပြအဆင်မဟုတ်တော့ဘူးအဲ့ဒီမှာဒီတော့နောက်ပြန်သွားတော့မြတ်ကွာပြမြတ်ရည်စင်းမရှိဘူးရပါပဲ။ဘာလို့ဒီလားဆိုတာလားဒီတော့ဘာလို့ဒါပေါ်ပါ့မလဲ။
ဟိုဘာဘာပါနေနော်အရင်ရှင်းမရှိရလို့ကတကားပြောတာအရင်ရှင်းစကားမှမပြောဘူးကိုရီးယားကြီးကတကားပြောဟုတ်တယ်43 433 400ဖတ်ဘာလဲလို့ရမလဲဆိုတော့ပန်တော့ပါဥပဒေကြောင့်မတက်ဖဲနဲ့တောက်ကြီးနေဆောက်ပြလို့ရမလားဥပဒေနဲ့ညီပြင်ပါအဲ့ဒါပြင်အဲ့ဒါဟုတ်လားအဲ့ဒါတော့4363ပြင်ပါ4363ပြင်ပါ4363ကိုငါကြီး4363ပြင်ခိုင်လို့မရဘူးခင်ဗျားတို့ကငါတေကိုစာလုံးလုပ်တယ်လုပ်မရတော့4363လာတာပေါ့ခင်ဗျားပတ်ပေးဥပဒေမတက်ဖဲနဲ့ခိုးရောက်ကြောက်ရောက်တော့ငါများတို့ဟုတ်ရဲစခန်းဥပဒေဘာမှတည်မှုတော့ဥပဒေရရှိတာဥပဒေပတ်သက်တာဥပဒေရဲစခန်းကတော့အဲ့လူလုံးမဟုတ်ခဲ့တာ ဟဲ့ဘာမဆိုင်ဘူးသူဘာမဆိုင်ဘူးအဲဘာမဆိုင်ဘူးသူဘာမဆိုင်ဘူးအုံးမတတ်တာရဲစကားတတ်လို့မရဘူးခင်ဗျားသိရလားဟောဘယ်အမှုတန်းနဲ့ရဲစကားဘာပုံမှန်လို့တတ်လို့မရဘူးအေးမဆိုင်ဘူးလေဥပဒေကြီးကြီးဥပဒေပုံမှန်ချပြီးမှကြားလို့ရတယ်ဘာလို့တောင်းဆိုဘောပါပြီးဥပဒေကိုဆိုရဲစကားဥပဒေနဲ့မဆိုင်ဘူးဆိုတော့ဒီနေ့လည်းအေးသူလည်းမဆိုင်ဘူးကိုမတတ်လို့မရဘူးကြာမတတ်လို့ရလားဘောပ
ာကြီးမတင်ရတယ်ဖိတ်တော်လုံးတော့မှာအဲ့ဒါဝေးလို့သားရိုက်အမ